ျွန်တော်စရထိုးဆုပ်၃မျိုးပြောပွဲတွေနော်စီကံကြထိုးမယ်နော်ဆက်၃တင်ရပြီးဘာတော့ဘာလာချီအာတို့ရဲ့ဘောခမရတို့ရဲ့ထိတယ်ဘောခမရအာခတ်တယ်ထိုးတယ်ခမရတပကအခတ်တပကအထိုးပါခမအာအာမိုင်မိုင်နဲ့အာကာဖြောအာကာဖြောနဲ့မိုင်မိုင်တို့တွဲနေပါပြီခမအာအာဟိုးလေခမအာ။ရာဖြောင်းလက်ပြီးတော့ခမ။အာ။ခချရင်တော့ပြတ်ကျသွားမယ်တော့။အာ။အာ好嘞看看啊啊玩住的研究的家把你看看啊啊可得ဆိုင်ခက်ပြိုင်ခက်တယ်ဗောခဗျာဟာတဖက်ကခက်တယ်တဖက်ကဓာတ်ခံတယ်ဗောခဗျာဟာဟာထိုးရင်ကန်ရင်ခတ်ရင်လည်းပဲပထမအချီပြီးဆုံးသွားပါပြီခင်ဗျာThank you.
wind down ga shin me khamya aku lu mya sin ma asin ni phin dutiya achi lwat ma phit par de khamya ha aka pyo ne mai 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 ne aka pyo lo do twet ni ba bi khamya ha sain tho le bo khamya la ta nge ji ha khat de tho le bo khamya ဆုံးထားတယ်ဗောခမပင်လက်တီးတယ်ကောင်းတယ်ဆက်တယ်ဗောခမအော်သူတိုက်တယ်ဗောခမအာရဲလောမယ်ခမအိုးရဲခတ်တဲ့ထိုးတယ်ဗောခမအဆုံးအတက်တယ်ဆိုတော့ရုံမပြတ်ဘူးဗောအာဟောက်ချေကတ်တယ်ဗောခမဟိုလေခတ်တယ်ဗောခမအောင်ချေကတ်တယ်ဗောခမအာဟိုးရခမထမ်းလက်တီးတယ်ဗောခမအာโอ้เฮ้อ้าวโหตัดเตโทเลยบ่ครับเนี่ยအချီပြီးဆုံးခြင်းဖြစ်ပါလေခမတော့ဒီတော့တော့ဆုံးချီတော့ဆုံးလာပါခင်ဗျာအာထိုးထားဆက်ထားမအကျိုးများမှာတော့အာဖြီအောင်မိအောင်ညီအောင်ထိုးတော့လို့လေခင်ဗျာ
돌아 가며 돌아 그때 돌아보거라 그때 아 더 돌아보거라 아 ไอ้ทอเปียไอ้ทอเลยบ่ครับเนี่ยอ้าโหเรทีเนี่ยหนีเลยบ่ครับเนี่ยดีเล่าเนี่ยတော့ตုံเล่าข้าวซ้ําบ่มีสิได้หมองเลยครับเนี่ยอ้า ဘွဲစင်နံပါတ်ခွန်အမျိုးသား68ခွန်81ကီလိုဂရမ်အောင်းလမ်းမှာအာကာဖြိုးတိုက်ကားကျင်တဲ့မိုက်မိုက်ရွှေမဝူဝင်တို့ရှင်မြိုင်ထိုးတက်ရမှာအမပေးတိုင်း၃စလုံးမှာအာကာဖြိုးနေတော့ဟာအနိုင်ပေးလိုက်ပါတယ်ခင်ဗျာ